မတူဖိုးလုံးတန်လိုင်းကိုကြည့်ရှုအပင်းနေကြတဲ့ပရိသတ်များအားလုံးမဲမင်္ဂလာပါရှင်ရန်ကုန်မြင်ကွင်းချက်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှစရင်တော့ကျမတို့ရန်ကုန်မြင်ကွင်းချက်ဖွဲ့သားတွေကစေတက္ကသိုလ်တက်မှာကျင်းပပြုလုပ်နေတယ်စေတက္ကသိုလ်တက်ចောင်းသားចောင်းသူဟောင်းများအတင်းကနေမှဦးစီးပြီးတော့မှပြုလုပ်သွားမယ်စေပညာနီနောဖလေဘွဲခန္ဓာမြင်ကွင်းတွေကိုရိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်များရှင်ဒီတင်းစီရစရင်တော့စေပညာနီနောဖလေဘွဲတွေကိုစဉ်ဆက်မပြတ်ပြုလုပ်ပြီးလက်ရှိပြီးတော့ဒီနေ့မှစရင်တော့ယနေ့ခေတ်စေပညာတင်ချားရေးဆိုတဲ့ကောင်းစဉ်နဲ့ဆရာကြီးဦးစောဝေစုံနဲ့ဆရာကြီးဦးညွန့်သိန်းတို့ကနေမှဒီနေ့မှဆိုရင်ရှင်းလင်းဟောပြောသွားမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ပရိသတ်တွေအနေနဲ့ဘုသူတော်ရဆရာပွဲခန္ဓာတစ်ခုဖြစ်လို့ဆက်လက်ပြီးတော့တီးရှုပေးကြပါအောင်ရှင်ရန်ကုန်မြင်ကွင်းကျေးပရိသတ်များအတွက်ဒီနေ့မှဆိုရင်တော့လမ်းမတော်မြို့နယ်စေတက္ကသိုလ်တင်စီဦးကခံပါတယ်စေတက္ကသိုလ်ចောင်းသားចောင်းသူဟောင်းများအတင်းမှဦးစီးကျင်းပပြုလုပ်တဲ့စင်ဆက်မပြတ်စင်ပညာနီနောဖလေပွဲခန်းနာကိုရိုက်ကူးတင်ဆက်ပေးသွားမှာပါနာကိုစေတက္ကသိုလ်တက်ចောင်းသားចောင်းသူဟောင်းများအတင်းဤတာဝန်ရှိသူများနဲ့အတင်းဝင်များစေပညာနီနောဖလေဘွဲတို့လာရောက်နာဆင်သူဆရာဝန်ကြီးများနဲ့စင်ចောင်းသူစေចောင်းသားများတက်ရောက်ခဲ့ကြပါတယ်ဒီကနေ့စင်ဆက်မပြတ်စေပညာနီနောဖလေဘွဲတွေဟောပြောဆွေးနွေးသွားမယ့်အကြောင်းအရာကတော့ယနေ့ခေတ်စေပညာတင်ကြားရေးအကြောင်းအရာပဲဖြစ်ပါတယ်ဒီနေ့စေတက္ကသိုလ်တက်ចောင်းသားចောင်းသူဟောင်းများအတင်းမှဦးစီးကျင်ပပြုလုပ်တဲ့စင်ဆက်မပြတ်စေပညာနှင်းနှောဖလဲပွဲခန်းနာကိုတော့တဘာပတိဖြစ်ဆောင်ရွက်သွားမယ်။ဆရာကြီးဦးအေးမောင်ဟန်မှအဖွင့်နှုတ်ခွန်းဆက်စကားပြောကြားကစတင်ခဲ့ပါတယ်ဒါများရှင်ခုဆိုရင်တော့စေတက္ကသိုလ်တက်ចောင်းသားចောင်းသူဟောင်းများအတင်းဤဒုတိယဥက္ကဋ္ဌဖြစ်သူဆရာကြီးဦးစောဝီစိုးမှာယနေ့ခေတ်စေပညာတင်ကြားရေးကောင်းစဉ်ဖြင့်ဟောပြောဆွေးနွေးနေကြတာပဲဖြစ်ပါတယ်ရာဇီဥဇော်ဝီဆိုမှာ1909ခုနှစ်တွင်စတင်ခဲ့တဲ့မြမဆိုးရစေဘဆိုင်ရာကျောင်းများမှစတင်၍ခင်ဆက်ဆန်စိတ်ပညာတင်ကြားမှုပုံစံများဆောင်ရွက်ပံ့ပိုးမှုများကိုအသေးစိတ်ရှင်းလင်းတင်ပြပေးခဲ့တာပဲဖြစ်ပါတယ်နာမည်ဒေါက်တာဇော်ဝေစိုးပါကျွန်တော်ဒီစေတက္ကသိုလ်တက်ကပါမောက္ခချုပ်ပါလေဒီ alumni မှာကျွန်တော်ဒုတိယဥက္ကဋ္ဌအနေနဲ့ဒီနှစ်ကစပြီးတာဝန်ထမ်းဆောင်ဒီနေ့ကျွန်တော်တို့ဒီမှာဟို CME နဲ့ပတ်သက်ပြီးတော့စင်ဟောပြောပွဲရှိအောင်နော်ဟောပြောပွဲမှာကျွန်တော်အနေနဲ့ကဒီနေ့ခေတ်စေပညာသင်ကြားရေးဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဟောပြောမှာဖြစ်ပါတယ်ဘယ်လိုလဲကျွန်တော်ကစေတက္ကသိုလ်တက်ပါမောက္ခချုပ်တာဝန်လည်းယူထားတော့ကျွန်တော်တို့လုပ်နေတဲ့အလုပ်တွေပေါ့လေအဲ့ဒါတွေကိုကျွန်တော်ဟောပြောမှာဖြစ်ပါတယ်ဒီယနေ့ခေတ်စေပညာသင်ကြားရေးကျွန်တော်စေပညာသင်ကြားရေးကဟိုဒီစနစ်ပြောင်းသွားတာပေါ့နော်စနစ်ပြောင်းသွားတယ်ဆိုတာကဒီကျွန်တော်တို့ဒီမိုကရေစီနိုင်ငံဖြစ်သွားတာပေါ့နော်ဒီမိုကရေစီနိုင်ငံတစ်ခုရဲ့စေပညာသင်ကြားရေးနဲ့ကိုက်ညီတဲ့ပညာသင်ကြားရေးစနစ်ကို reform ပေါ့ကျွန်တော်တို့ပြုပြင်ပြောင်းလဲဖို့လိုတယ်နောက်တပြိုင်တည်းတည်းမှာကမ္ဘာပေါ်မှာလည်းပဲဒီ global standard of medical education ပေါ့နော်ဒီစေပညာသင်ကြားရေးနဲ့ပတ်သက်ပြီးကမ္ဘာမှာဒီအဆင့်အတန်းသတ်မှတ်ချက်တွေပေါ်လာတယ်အဲ့သတ်မှတ်ချက်တွေနဲ့ကိုက်ညီဖို့အတွက်ကျွန်တော်တို့ဘယ်လိုကြိုးစားနေတယ်ဘယ်လိုပြင်ဆင်နေတယ်ဆိုတဲ့ဟာတွေကိုကျွန်တော်ဒီမှာအတိအပြေဟောပြောမှာဖြစ်တယ်
ဒီကတော့ဒါကတော့ YouTube ကျေးဇူးတွေကတော့အများကြီးပေါ့လေတဲ့နော်ဒီကနေပြီးတော့အသိပညာတွေနောက်တူဦးချင်းစီရဲ့အတွေ့အကြုံတွေအဲ့အရာတွေကိုကျွန်တော်တို့အများကြီးလမ်းလို့လို့ရတယ်ဒီအရာတွေကိုကျွန်တော်တို့ဒီဟောပြောပို့ချတွေကနေပြီးတော့ကျွန်တော်တို့လက်တွေ့မှာအသုံးချလို့ရတယ်ဒါနိုင်ငံအတွက်နောက်အများပြည်သူအတွက်လူနာတွေအတွက်ကျွန်တော်တို့တိုင်းပြည်ရဲ့ကျန်းမာရေးစောင့်ရှောက်မှုမြင့်တင်မှုအတွက်အများကြီးသုံးဝင်တယ်လို့ဒီမှာအခုဟောပြောတဲ့အထက်မှာကျွန်တော်တို့ကပညာတွေမကဘူးပေါ့လူတွေရဲ့စိတ်နေစိတ်ထားသဘောထားခုနပတ်ဝန်းကျင်ဆက်ဆံရေးဆရာဝန်တွေနာရှိတဲ့ရှိတတ်တဲ့အဲကျင့်ဝတ်တိတ်ခါတို့အစားဒါတွေပါပါတာဆိုတော့ဒါတော်တော်ကိုပြည့်စုံကောင်းမွန်တဲ့ကျွန်တော်တို့ကဒီစင်စက်မပြတ်အဲတင်ကြရေးအစီအစဉ်တစ်ခုပေါ့နော်အဲ့လိုအစီအစဉ်တွေအများကြီးလုပ်ပေးနိုင်မယ်ပုံမှန်လုပ်ပေးနိုင်မယ်ဆိုရင်အများကြီးကြိုးကျေးဇူးရှိပါတယ်နောက်မှာတော့စေတက္ကသိုလ်တက်ကျောင်းသားကျောင်းသူဟောင်းများအတင်းဥက္ကဋ္ဌဖြစ်သူဆရာကြီးဦးညွန့်သိမ့်မှာစေပညာလောက၌နှင်းစင်ကြုံတွေ့နေရတဲ့ယောဂလက္ခဏာများအားစမ်းသပ်စစ်ဆေးမှုများအကြောင်းကို PowerPoint Presentation များနဲ့အသေးစိတ်ရှင်းလင်းပေးခဲ့ပါတယ်စေတကတို့တင်ချောင်းသားချောင်းသူဟောင်းများအတင်းဤဥက္ကဋ္ဌဖြစ်သူဆရာကြီးဦးညွန့်သိမ့်အားစဉ်စမပြတ်စေပညာညီညွတ်ပလဲပွဲနှင့်ပတ်သက်ပြီးတည်လို့သမ ्या ကိုခုလိုပဲမိမြန်ဖြစ်ခဲ့ပါတယ်ဆရာတို့ဒီပွဲကလေဟိုကျွန်တော်စေတကတို့တင်ချောင်းသားချောင်းသူဟောင်းများအတင်းပေါ့ဆရာဒီနေ့ဖို့မှာအဲ့အတင်းဥက္ကဋ္ဌပါဒါပေမဲ့ဒီနေ့မှာတော့ဆရာ one of the speaker ပေါ့ကျားတို့စစ်တပ်ကလေးကြောင်းကြောင်းကြောင်းများအတင်းကဖွဲ့ထားရတာဆိုရင်ကဒုတိယတပ်တန်းရောက်ပြီပေါ့ပထမတပ်တန်းတော့ဆရာတို့2လတခါလုပ်ပါတယ်7ခါလုပ်ပြီဒီဒုတိယတပ်တန်းမှာဒုတိယတစ်ချိန်ပေါ့ဒီနေ့ဘက်မှာတော့ဆရာတို့ဒီတဘာပတိအနေနဲ့ပြီးခဲ့တဲ့တပ်တန်းတော့ဥက္ခရလုပ်ရတဲ့အမောက်ခဆရာကြီးဦးရောင်မောင်ဟန်ကတဘာပတိလုပ်ပြီးတော့ဒီစစ်တပ်ကလေးတိတ်ကဲအဲဘာဘခချုပ်ပေါ့ဆရာတို့အတင်းမှာဒုဥက္ခရမောခချုပ်ဆရာကြီးဒေါက်တာစောဝေစိုးကနေပြီးတော့ယခုခေတ်ဆေးပညာသင်ကြားရေးပေါ့လေယနေ့ခေတ်ဆေးပညာသင်ကြားရေးဆိုပြီး topic တစ်ခုပြောပါမယ်ဆရာကတော့ဗာပြောမလဲဆိုတော့ဆရာတို့ဒီဆရာဝန်တွေနေတဲ့သူကလုံနေကြတဲ့အချိန်မှာတမ်းမှရိုက်တဲ့နှလုံးဆန်းတယ်သွေးတွေစီးတွေလစ်တယ်အဲ့ဒါတွေနဲ့ပတ်သက်လို့ပေါ့တို့တွေဆရာဝန်ငယ်လေးတွေအဲ့ဒီ result တွေရရင်ဘယ်လိုလုပ်ပြီးတော့ဒါတွေကိုဖတ်ရလဲဘယ်လိုဆုံးဖြတ်ရလဲဆိုတဲ့ဟာလေးကိုအားလုံးအတွက်အကျိုးရှိအောင်ပြောမှဖြစ်ပါတယ်အဲဆရာတို့ကနံပါတ်1ကတော့ဒီဆက်တက်ကလေးကျောင်းသူကျောင်းသားဟောင်းများအသင်းရဲ့အသင်းဝင်တွေပေါ့အသင်းဝင်တွေဆိုတာကဒီကနေပြီးတော့ဘွဲ့ရွာတဲ့လူတွေပါတယ်ပေါ့ဒီအပြင်ဆရာတို့က pre member pro member ဆိုတာရှိပါတယ်အဲ့ဒါကဘွဲ့မရသေးတဲ့ကလေးတွေဆရာတို့ကလက်ရှိကျောင်းသားတွေနဲ့ကျောင်းသားဟောင်းတွေနဲ့ဆက်တွေ့တာတဲ့အဖွဲ့ဖြစ်တဲ့ကြောင့်ဒီမှာလာတက်တဲ့အခါမှာစေကျောင်းသားတွေလည်းပါပါတယ်လှုပ်တဲ့ဆရာဝန်တွေလည်းပါပါတယ်ဆရာဝန်ဖြစ်ကစားတွေလည်းပါပါတယ်အပြင်မှာ GB လှုပ်နေတဲ့ဆရာဝန်တွေလည်းပါပါတယ်အဲ့တော့ဆရာဝန်အစင်းစင်ပေါ့လေအကုန်လုံးပါပါသည်ဆရာတို့ကဒီမှာ topic တွေပေါ့ခေါင်းစဉ်တွေရွေးတဲ့အခါမှာလေအားလုံးအတွက်အကျိုးဝင်တဲ့ဟာလေးတွေရွေးတယ်ပေါ့ဟိုခုနဟာမျိုးပေါ့ဥမာအခုဖြစ်နေတဲ့ဇာတ်လမ်းလေးတွေသိနေခြင်းနဲ့တကယ်လက်တွေ့မှာအသုံးချမဲ့ဟာလေး topic လေးတွေရွေးတယ်ကြားထဲမှာပေါ်လာလို့မနစ်ကတော့ဥမာ Ebola ဖြစ်တယ် Ebola အကြောင်းပြောတယ်ပေါ့တော့စာပြင်စာကြောင်းပြောတယ်ပေါ့အဲ့လိုမျိုးလေးပေါ့နောက်တစ်ခါစာကြီးပဲမဟုတ်ဘူးတကယ်လူမှုဆက်ဆံရေး communication ဆက်သွယ်ရေးအဲ့ဒါတွေပါပြုပြီးတော့အဲ့လိုလှည့်ပတ်ပြီးတော့ပြောတယ်ပေါ့သူမြင်အဲ့တော့လာတက်တဲ့လူဖို့ကတော့ဆရာထင်ပါတယ်ပညာတစ်ခုမဟုတ်တစ်ခုရမယ်လို့ထင်ပါတယ်ရလေရကြပါတယ်အဲအများကြီးတက်မှာဒါကနံပါတ်1ပေါ့နော်ဒါကတော့စဉ်ဆက်မပြတ်စေပညာသင်ကြားနီနော့ဖလဲပွဲပေါ့နောက်တစ်ခုကတော့ဆရာတို့ကနေပြီးတော့ဒီလက်ရှိရှိနေတဲ့ကျောင်းကြီးပေါ့အမိတက်ကလို့ဆရာတို့ကဘယ်လိုနည်းနဲ့ပြန်ပြီးတော့ပံ့ပိုးရမလဲနိုင်ငံတော်ကလုံနေတာလည်းအများကြီးရှိပါတယ်။ဦးစီးဌာနကလုံနေတာလည်းအများကြီးရှိပါတယ်။လိုအပ်တဲ့ကွက်လာလေးတွေကိုဆရာတို့လိုရင်းလိုသလိုဖြည့်ပေးနေပါတယ်တမီးရဲ့။နောက်တစ်ခါဆရာတို့အတင်းရနေပြီးတော့ဒီမှာပန္နာကြီးအစီအမပြေတဲ့ကလေးတွေပေါ့21ယောက်ကိုဆရာတို့စတိုင်မင်ပေးထားပါတယ်တမီးရဲ့။နောက်တစ်ခါအတန်းထဲမှာ best student award ဆိုပြီးတော့တစ်နှစ်ပြီးွားတဲ့အခါမှာအတန်းထဲမှာအထူးဆုံးစာတော်တာတွေမကအောင်စာတော်တဲ့အပြင် best ဆုံးထူးချွန်တဲ့ကလေးတွေပဲဆရာတို့နှစ်ရှိပါပြီ။ဒီနှစ်ဆို3နှစ်ဖြစ်မှာပေါ့။ best student award ဆိုပြီးတော့ရွှေသိပ်ပေးပါတယ်။နောက်တစ်ခါဆရာတို့ဒီခဏခဏတွေ့ဆုံပွဲလုပ်တယ်နှင်းတော့ဖလဲပွဲလုပ်တယ်နောက်တစ်ခါတော့နေတွေပေါ့နေတို့လိုအပ်တဲ့နေရာတို့မှာဆရာတို့ charity medical trip ဆိုပြီးတော့အခါနဲ့ပေါ့ကုသိုလ်ပြင်ဆင်ကူတာမှုဆရာတို့အတင်းကနေခဏခဏထွက်နေပါတယ်ဗျာနောက်ဒီအကြောင်းမှာလှုပ်ရတဲ့ဆရာကြီးတွေဆရာမကြီးတွေအဲ့တော့ဆရာကြီးတွေဆရာမကြီးတွေကဆရာဝန်တွေမကအောင်ဆရာတို့ဒီအကြောင်းကပထမတက်ကနေစတယ်ဆိုတော့ပထမတက်ကဆရာဝန်ပုတ်တဲ့ဆရာကြီးတွေရှိတယ်အဲ့တော့ဒီကနေပင်စင်ယူသွားတဲ့ဆရာကြီးတွေဆရာမကြီးတွေနာပြမကြမ်းဖြစ်ရင်စိတ်ရုံတက်ရင်
哎，路给啥的嘛？嘞，啥路啊？对呀，你来比罗，路奥、维奥、西达奥来过你别吧。ဆလဘီရောဆရာကြီးများမှကြောက်လာကြတဲ့ဧည့်တော်များနဲ့အမေပြေခေနာကိုဆောင်ရွက်ခဲ့ကြတာပဲဖြစ်ပါတယ်ကျွန်တော် Resuscitation Council ဆိုတဲ့ဟာလေးကိုကျွန်တော်တို့ကမြန်မာပြည်ကောင်ဆယ်မှာလုပ်ရဲအောက်ဆို Quality Control Quality Assurance လုပ်ရဲအရင်နောက်မှာတော့ဆရာကြီးဦးဝင်းမောင်ဟန်မှာဆရာကြီးဦးညွန့်သိန်းဆရာကြီးဦးဇော်ဝီစိုးနဲ့မယ်ဒီမြန်မာဂရုမတာဝန်ရှိသူတို့အားဂွန်ပြုလက်မှတ်များပေးအပ်ခဲ့ပြီးခန်းနာကိုအောင်မြင်စွာပြမြောက်ခဲ့ပါတယ်။စေတက္ကသိုလ်တင်ကျောင်းသားကျောင်းသူဟောင်းများအတင်းနေနေလေမြန်မာနိုင်ငံရှိဆေးပညာလောကကိုထောက်ပံ့ဖြစ်စေမဲ့လုပ်ငန်းဆောင်ရွက်မှုများကိုစားတတ်တဲ့ပိုးတိုးပွားလှုပ်ဆောင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းရင်နဲ့ဒီနေရာကနေလို့ဆက်လိုက်ပါစေ။တရှိအပိကေချာရပရိသတ်ဦးဂျင်စီကိုလည်းကျေးဇူးတူပင်တင်ရှိပါတယ်။